ရန်ကုန်တိုင်းဒေသကြီးတကုံတောင်ပိုင်းကနေတကုံတက္ကသိုလ်ကိုထိုင်းရိုက်ပြေးဆွဲပေးနေတဲ့လိုင်းကမရှိတာကြောင့်ကျောင်းသား30ခန်းအားဒရပြူမှတ်တိုင်ကနေတကုံတက္ကသိုလ်အထိလမ်းလျှောက်ကြောင်းတက်တဲ့လှုပ်ရှားမှုကိုဇန်နဝါရီလ23ရက်နေ့ကစတင်ခဲ့ပါတယ်။တကုံတက္ကသိုလ်ကျောင်းသားသမဂ္ဂကဦးဆောင်ပြီး၄မိုင်အကွာဝေးကို2နာရီကြာလမ်းလျှောက်ကြောင်းတက်ခဲ့တာအခုဆိုရင်2ရက်မြောက်နေ့ရှိပါပြီ။ကျောင်းသားတွေကဆန္ဒပြတာမျိုးမဟုတ်ပဲတောင်တကုံကနေတက်ရောက်တဲ့ကျောင်းသားတွေရဲ့ရင်လိုက်အစင်မပြေမှုကိုတာဝန်ရှိသူတွေသတိထားမိအောင်ယခုလိုလှုပ်ဆောင်ခြင်းဖြစ်တယ်လို့သိရပါဗျ။ဒီလှုပ်ရှားမှုမှာတကုံတောင်ပိုင်းကနေတက်ရောက်နေတဲ့ရှေးအောင်သူတေသနမေဂျာကတတိယနဲ့ကျောင်းသားမောင်တူထူပိုင်းလည်းပါဝင်ခဲ့ပါဗျ။ကျောင်းတက်တဲ့၃နှစ်တာကာလအတွင်းမှာဘိုင်းကားစီရတဲ့သူ့ရဲ့အခြေအနေကိုအခုလိုပဲပြောပါဗျ။နစင်းစီရတာပြဿနာမဟုတ်ပြဿနာကြောင့်ပါလဲဆိုကျွန်တော်တရားပြမှတ်တမ်းနေကျွန်တော်ပြောင်းစီရတယ်ပြောင်းစီရတဲ့အခါမှာကျွန်တော်တို့ကတရားပြမှတ်တမ်းကိုရောက်တာ24ရက်25 60နေပဲရောက်တယ်အဲ့ဒီ24 25 60နေကလည်းကျွန်တော်တို့ဒီပေါ့နော်ဟိုပိုကလေးစီလို့ဘာဘက်ကလာတဲ့အခါမှာကျွန်တော်အဲ့ကားပေါ်မှာကဟိုတရားပြရောက်တဲ့အခါမှာဈေးတည်နေကျွန်တော်အလုံးမင်းပြည့်ချက်နေတယ်အဲ့တော့ကျွန်တော်ចောင်းသားရတချို့ကားတွေဆိုစီးလို့ရတချို့ကားတွေဆိုကျွန်တော်ចောင်းသားရကိုမရက်ပြတဲ့ဟာမျိုးရှိတယ်စီးရတဲ့အခါမှာလည်းကျွန်တော်ချောင်းကြီးစီးရတာမဟုတ်ပဲအဲ့လိုတွေ့ခိုးပြီးတော့စီးရတဲ့တကားဝိုင်းမှာစီးရတဲ့အခြေအနေမျိုးရှိတယ်တောင်တကုံကနေတိုက်ရိုက်ကားလိုက်မရှိတာကြောင့်တရားပြုမှတ်တိုင်မှာចောင်းသားတွေဟာတဆင့်ပြောင်းစီရပါတယ်ဒီလိုတဆင့်ပြောင်းစီတဲ့အခါမှာရရကားကိုစီးနေရပြီးကားကျက်တဲ့အခြေအနေတွေကြောင့်ကပိုင်းနိုင်ခံရတာတွေចောင်းသူတွေလိမ်မိုင်းဆိုင်ရာနှောက်ရတာမျိုးကြုံတွေ့ရတယ်လို့တကုံတက္ကသိုလ်အမျိုးသမီးကြီးရတာဝန်ခံမတ်ကောင်းရွှေစင်ထွက်ကပြောပါတယ်လူရက်ဟိုတခြားခရီးသည်တွေနဲ့ကျပိတ်တိတ်ပြောတက်လို့မရတာတွေဖြစ်တယ်ပေါ့နော်။ဒါပြို့ဟိုအဓိကကပိုင်းနိုင်ခံရတာတွေ၊ဒိမ်ရိုက်ဆာအနောက်ရက်ခံရတာတွေဒါမျိုးတွေဖြစ်တယ်။အဓိကတော့ကားကျက်ရတဲ့အချောင်းရင်းပဲ။ကားချောင်လို့ရှိရင်တော့ဒါမျိုးတွေကဖြစ်ပွားမှုရပိုင်တော့အများနဲ့တယ်။ဒီကားကျက်တဲ့အတွက်ဟိုပြန်ပြီးတုတ်ပြန်တဲ့အခါမှာလည်းဟိုကိုကျူးလွန်ခံရဖို့ပိုပြီးများတယ်ပေါ့နော်။တောင်တကုံကနေတကုံတက္ကသိုလ်ကိုပုံမှန်ပြည့်ဆွဲပေးမဲ့ရင်လိုက်တဲ့တစ်ခုသတ်မှတ်ပေးဖို့ရန်ကုန်တိုင်းဒေသကြီးတည်ယူဖို့ဆောင်ရည်ကြီးချက်ကိုကဲမှုအာဏာပိုင်အဖွဲ့ YRDA နဲ့2019ခုနှစ်တည်းကကျောင်းသားတွေနဲ့ဆွေးနွေးခဲ့ပြီးနောက်2019ခုနှစ်ဒီဇင်ဘာလ23ရက်မှာတကုံတက္ကသိုလ်ကျောင်းသားသမဂ္ဂက YRDA ကိုတတိပေးစာတင်ခဲ့ပေမဲ့အခုချိန်ထိတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိသေးဘူးလို့သိရပါတယ်ရင်လိုင်းကြောင့်ပြေးဆွဲဖို့ကျောင်းသားတွေဘက်ကတင်ပြထားတဲ့ရင်လိုင်းဟာ WRDA ကသတ်မှတ်ထားတဲ့အများပိုင်ရင်စနစ်မဟုတ်ပဲပုဂ္ဂလိကပိုင်ရင်လိုင်းဖြစ်နေတာကြောင့်ရင်လိုင်းတဲ့အကောင့်တွေဖော်ရမှာကြန့်ကြာနေတာဖြစ်တယ်လို့2020ခုနှစ်ဇန်နဝါရီလ22ရက်နေ့ကပြုလုပ်တဲ့ WRDA သတင်းစာရှင်းလင်းပွဲမှာတွေ့ဖက်တွင်ရင်မှုဦးလာအောင်ကပြောခဲ့ပါတယ်။ခမားကုမ္ပဏီပိုင်ရင်ဖြစ်နိုင်ကျွန်တော်တို့ WRDA မှာစဉ်းစားပါမယ်ဒီကုမ္ပဏီတွေကကျွန်တော်အကြောင်းပြမှာအပြင်အကဲ၍သူသာမပြေးနိုင်ဘူးလို့အခုတင်ပြရင်ကျွန်တော်တို့ကရင်လိုက်အားလုံးဖိတ်ခေါ်ဒီလိုင်းကြောင့်တကြောင်ကိုကျွန်တော်တို့ကပြေးဆွဲနိုင်တဲ့ရင်နေနဲ့ပေါ်ထုတ်ပြီးကျောင်းသားလေးတွေကိုတည်ပေးခြင်း2019ခုနှစ်ဆာမိုးဘဲရာသီကရင်လိုင်းအခက်ခဲကြောင်းတကုံစိတ်ကန်းတကုံတောင်ပိုင်းမြို့နယ်မှာစုရဲ6ခုပြုလုပ်ပြီး YBS ရင်လိုင်းနံပါတ်6ကဘတ်စကားတွေနဲ့ကျောင်းအချို့ပုတ်ပြုလုပ်ပေးခဲ့ရတယ်လို့သိရပါတယ်တကုံတက္ကသိုလ်မှာအဝေးသင်နဲ့နေတဲ့ကျောင်းသားအဖြစ်တက်ရောက်နေတဲ့ကျောင်းသားကျောင်းသူစုစုပေါင်း9000ကျော်ရှိပါတယ်။ကျမကတော့အစုမြင်ပြီးသောပါ။